မွန်ပြည်နယ်ကဘီလင်းမြစ်ရေမရှံဖို့အတွက်ပြည်ထောင်စုအစိုးရရဲ့ရန်ပုံငွေကိုအသုံးပြုပြီးမြစ်ကြောင်းတူးဖို့လုပ်ကင်ထားပေမဲ့အခုနှစ်မိုးရသည့်အယောက်မှာတော့မြစ်ရေရှံလို့ဘီလင်းမြို့ပေါ်ရက်ွက်တွေနဲ့ကျေးရွာတွေရေနှမြုပ်နေစေဖြစ်ပါတယ်။ဥကျော်စိုးသတင်းပေးပို့ထားပါတယ်ရှင်။ပြီးခဲ့တဲ့ဗန္ဒနင်းကပြည်ထောင်စုအစိုးရရဲ့ရန်ပုံငွေတန်းတထောင်အသုံးပြုပြီးမွန်ပြည်နယ်ဘီလင်းမြို့နယ်တွင်ကဘီလင်းမြစ်ရေမရှံဖို့အတွက်မြစ်ကြောင်းကိုတူးဖို့ရှင်းလင်းခဲ့ပါတယ်။ဒါပေမဲ့လည်းခုနှစ်မိုးရသည့်ရောက်မှာတော့ပီလင်းမျိုးပေါ်ကရက်ွက်အားလုံးနေပါနဲ့မြို့နယ်တွေကကျွေးရပေါင်း၁၂00ကျော်ပီလင်းမြေရှံလို့ရင်းနှီးမြှုပ်ခဲ့ရပါတယ်။အမှုချုပ်ကနေကျတော့ရေရတိုးလို့ညီလို့ညားတော့ညီညာဟာဆရာမရောကျွန်တော်တို့ကလေးတွေကျောင်းသားတွေတော့ခက်ခဲရှိတယ်။ကျွန်တော်ဒီလိုနေရာတွေတော့ပေးပါဆိုတော့ဒါကတော့လူကြီးပြောပေးမယ်။လူကြီးအတိုင်းတစ်ဆင့်အကြိုင်းနေမှလည်းဖုန်း။အဲ့ဒါတော့မှတခံမဲ့ဖုန်းနေရတယ်။ကျွန်တော်ခံနေမဖုန်းဘူး။အနောင်လေးကြားတော့ခါကျတော့ဒီအချင်းတိုးလာမှမမထပ်ပြီးဖုန်းတယ်။ပြီးခဲ့တဲ့ဇူလိုင်29ရက်နေ့ကစပြီးဘီလင်းမြစ်တိုးလာလို့ယင်းနှစ်မျိုးခံရတဲ့ပြည်သူတွေဟာဘီလင်းမြို့ပေါ်ကကက်ဆယ်စကန်တွေနဲ့ကြေးရွာတွေမှာဆိုရင်လည်းကုန်းမြင့်ပိုင်းတွေမှာရှိတဲ့ဖုံးတော်ကြီးကျောင်းတွေထံသွားရောက်ခိုလုံနေရပါတယ်။ဘီလင်းမြစ်ရှံလို့ဘီလင်းမြို့ပေါ်900ကျွတ်နဲ့ကြေးရွာ12ရွာကအခြေထောင်ကျော်ကပြည်သူ4600ကျော်ဟာမြို့ပေါ်မှာဖွဲ့လှစ်ထားတဲ့ကက်ဆယ်စကန်14ခုနဲ့ကြေးရွာတွေမှာရှိတဲ့ကက်ဆယ်စကန်12ခုမှာခိုလုံနေထိုင်နေရတာပါ။လာရောက်ခိုလိုနေတဲ့သူတွေဟာအော်ကဲ2ရက်နေနောက်ပိုင်းမှာတော့မြင့်ရီပြန်လဲကြဆင်းနေပြီဖြစ်တဲ့အတွက်မိမိအိမ်တွေတန်းပြန်လဲနေထိုင်နေတဲ့ပြည်သူတွေရှိနေသလိုကက်ဆယ်စကန်မှာအခုချိန်ထိနေထိုင်နေရတဲ့သူတွေလည်းရှိနေဆဲပါပဲ။ကျွန်တော်ဘက်ကတော့ဒီကြီးပဲကျွန်တော်တို့ဂျီဂျူတောက်တုံးပေါ်နေတာပဲ။အဲ့တော့အားလုံးကသတိနေယူဖို့လေ။ဒီမဟုတ်ဘူးဖြစ်တော့ကျွန်တော်တို့ကဂျီကလူမျိုးတော့တော့ခဏတော့ရှိနော်။ဂျီတောက်ဘူးမှမဟုတ်ဘူး။ကျွန်တော်ဂျီစင်းနဲ့အချားနေတာဘုံလူမှုဖွဲ့စည်းတွေနိုင်ငံရေးပါတီတွေနဲ့တပ်မတော်တပ်ရင်းတပ်ဖွဲ့တွေကလာရောက်ပေးရတဲ့အခြေခံစားတောက်ကုန်တွေနဲ့လူသုံးကုန်ပစ္စည်းတွေကိုသဘောအဘေးရန်တွေကုတ်ကဲ့ရေးအဖွဲ့တွေကရေးပေးသိပ်ပြီးသူတွေနေထိုင်တဲ့ကက်ဆယ်စခန်းတွေထံပြန်လည်ဖြတ်ဝေပေးနေတာပါဟိုရင်တုန်းကတော့ဘီလင်းမြေရှံတက်လို့မြို့နယ်တွင်းမှာရေနှင်းမြတ်တာ10နှစ်လောက်ကြာမှတစ်ကြိမ်လောက်သာရေပေးတံခံခဲ့ရပေမဲ့2005ခုနှစ်နောက်ပိုင်းကစပြီးနှစ်စဉ်အမြဲရေပေးတံကိုတစ်နှစ်နှစ်ကြိမ်နေပါခံနေရတာပါနှစ်စဉ်နှစ်တိုင်းရေပေးတံခံနေရတဲ့ဘီလင်းမြို့နယ်မှာအစိုးရကသဘောအဘေးရန်ရဲ့အကြိုတင်ကာကွယ်ရေးအဖွဲ့တွေဖွဲ့စည်းထားပေမဲ့လက်တွေ့လှုပ်ဆောင်ပိုင်းတွေမှာအားနည်းနေသေးတဲ့အတွက်အခုချိန်ထိဘီလင်းမြို့နယ်တက်မှာတော့ရေနှင်းမြတ်နေဆဲပါပဲဘီလင်းမြေရှံတဲ့အတွက်လူနေအင်ဂျီတွေလေယာဉ်မြေတွေရေနှင်းမြုပ်ခဲ့ရတယ်လို့မြန်မာပြည်တောင်ပိုင်းကိုတိကဆက်သွယ်ထားတဲ့အဝေးပြေးလမ်းမကြီးတွေမှာလည်းရေလွှမ်းမှုလို့ခီးသက်တဲ့မက်စကာတွေနဲ့ကုတ်တရင်တွေလမ်းမရက်နာပြီးရေကြကိုစောင့်နေပြီးမှခီးဆက်လက်ထွက်ကွာတာတွေလည်းကြုံခဲ့ရပါသေးတယ်။ခုနှစ်မှာတော့မြန်မာနိုင်ငံဟာရေနှင်းမြုပ်တံကိုအစိုးဆုံးခံခဲ့ရပြီးအစိုးရရဲ့ကယ်ဆယ်ရေးနဲ့ပြည်내နေရာချက်ထားရေးဦးစီးဌာနရဲ့စီးရင်တွေအရရေပေးသိပ်ပြီးသူသိန်းခွဲကျော်ရှိနေပြီးသေဆုံးသူရေအတွက်အရဆိုရင်လည်းအခုချိန်ထိ30နီးပါးရှိနေပြီဖြစ်သလိုရင်းနှီးမြှုပ်နေသေးတဲ့အတွက်သေဆုံးသူရေအတွက်နဲ့ပျက်စီးမှုတွေလည်းဆက်လက်မြင့်တက်လာဖို့ရှိနေပါတယ်။ဒါအပြင်ချင်းပြည်နယ်၊ရခိုင်ပြည်နယ်၊စကိုင်းတိုင်းဒေသကြီးနဲ့မကွေးတိုင်းဒေသကြီးတွေကိုသဘောအဘေးရန်တွေအကြားတဲ့ဒေသတွေအပြင်အစိုးရကဇူလိုင်31ရက်နေ့ကထုတ်ပြန်ကြေညာထားပါတယ်။ကျွန်တော်ကျော်စိုးပါခင်ဗျာ။